ကျန်ဖက်ဖက်စစ်အာဏာရှင်တွေရဲ့လူမျိုးတူချင်းထမြန်ကြွပြခြင်းကို80ကျော်ကြာလောက်ခံခဲ့ရပြီးတဲ့နောက်အခုချိန်မှာတော့ကျွန်တော်တို့အားလုံးဟာဒုတိယအကြိမ်မြောက်လွတ်လပ်ရေးတပ်ပွဲကြီးကိုတနင်္ဂနွေလုံးသမျိုးသားလုံးတိုင်းရင်းသားဒုတိယလုံးအုံထလဲနေလေအောင်မင်းဆောင်မကြမ်းလို့ဆွေးရလောက်အောင်ပဲတက်တက်ကြွကြွဆင်နွှဲနေတာအဆုံးသက်တိုက်ပွဲကာလကိုနီးကပ်လာပြီဖြစ်ပါတယ်အဲ့တော့နိုင်ငံတိုင်းမှာမြို့သားလွတ်မြောက်ရေးတော်လှန်ရေးကြီးတွေရှိခဲ့ပါတယ်နိုင်ငံတိုင်းမှာလွတ်လပ်ရေးအတွက်တိုက်ပွဲဝင်ခဲ့ကြတဲ့တော်လှန်ရေးကြီးတွေရှိခဲ့ကြပါတယ်အခုဖွံ့ဖြိုးပြီးတော့နိုင်ငံထိုးထွက်ပြီးတော့နိုင်ငံလွတ်လပ်ပြီးတော့နိုင်ငံအေးချမ်းပြီးတော့နိုင်ငံတိုင်းဟာသူ့ရဲ့တန်ရုံမှုမြောင်များစွာနဲ့ကြမ်းတမ်းခက်ထန်လုံးနဲ့တော်လှန်ရေးကြီးတွေကိုဆင်နွှဲအနိုင်နွှဲနိုင်လို့ဇွဲလုံးလဝရိယစီလုံးညင်ညွတ်မှုအမှန်နဲ့တရားကိုရင်ဝယ်ပိုက်ပြီးတော့အာဓမ္မစနစ်ကိုအသက်ခန္ဓာဘဝစရီးပြီးဆက်ပြီးဆွံ့လွန်ဆွမ်းသာသောသူရဲ့ကောင်းတွေစိတ်နဲ့တွန်းလှန်မှုတွေကြောက်တာသူတို့တွေလွတ်လပ်မှုတွေငြိမ်းချမ်းမှုတွေနောင်လနောင်သားတွေအတွက်အေးချမ်းတဲ့အသီးပွင့်တွေကိုတည်ဆောက်ချန်ရည်နိုင်ခဲ့တာဖြစ်ပါတယ်ကျွန်တော်တို့တွေလည်းအခုကမ္ဘာတခြားသောနိုင်ငံများနီးတူသမိုင်းမီတာဝန်တွေကိုထမ်းဆောင်ဖို့အချိန်ကျရောက်လာပြီဖြစ်တယ်ကျရောက်လာလို့လည်းအတူတူဝိုင်းဝန်းထမ်းဆောင်နေကြတာဖြစ်ပါတယ်တို့ကျွန်တော်တို့ကတော့ယုံကြည်တယ်ကျွန်တော်တို့မြန်မာပြည်သူပြည်သားတွေရဲ့နော်အားသာချက်အားနည်းချက်တွေညောင်များစွာရှိတဲ့နေ့ကမဟုတ်မခံလို့စိတ်နော်မတရားတာကိုမတရားဘူးလို့သိလာတဲ့ဒီနေ့မိမိမှာရှိနေတဲ့ရင်တွင်အကြောက်တရားကိုပြက်ပြက်သားသားဖယ်ရှားသွားနိုင်တဲ့ဒီနေ့ကျွန်တော်တို့မြန်မာပြည်သူအားလုံးဟာရေးရင်နဲ့သူရဲ့ကောင်းတွေစစ်တီတော်တွေအဖြစ်ပြောင်းလဲပြုမှုစွမ်းဆောင်နိုင်စွမ်းရှိတယ်လို့ကျွန်တော်တို့ယုံကြည်ပါတယ်ပို့ပြီးတော့ကျွန်တော်ဂုဏ်ယူရတာကျွန်တော်တို့တွေရဲ့ပြည်အောင်စုကြီးမှာအထူးတကားလာပြီးမွေးဖွားကြည်ပြင်းမိတင်းနေတဲ့တွင်ရတဲ့တိုင်းဒါရီတဲ့မှာเนาะကျွန်တော်အနေနဲ့မြေပြန့်မှာမွေးဖွားလာခဲ့တဲ့တယောက်အနေနဲ့ဒါပေမဲ့မျိုးဆက်ကတော့တနင်္သာရီမျိုးဆက်ပင်လယ်ကလာတဲ့မျိုးဆက်တော်တော်မြေပြန့်မှာလာပြီးမွေးဖွားလိုက်တဲ့မြေပြန့်သားတယောက်အနေနဲ့ဂုံယူရမှာကတော့ဂုံယူတယ်လို့ပြောရမှာကတော့ကျွန်တော်တို့ဒီရဲ့တိုင်းသားမျိုးနွယ်စုအများပြားတဲ့မှာအားလုံးဒီပါတတ်တူထမ်းရရှိတာဂုံဘုတ်ကယူသားခြင်းပါရှမ်းတချင်းကြားကင်မွန်အခိုင်ရှင်အလုံးဟာယူသားဖြောက်မှတ်ခြင်းဆိုတဲ့ဂုံကတော့တိုင်းသားအလုံးမှာထက်ထူထက်မြားရှိကြပါတယ်အဲဒါပေမဲ့ရဲရင်ချင်းနဲ့နော်စီးလုံးညညွတ်ခြင်းဆိုတဲ့စွမ်းဆောင်ရည်တွေမှာတော့အလုံးမှာတချို့တည်းမှာလည်းအားနည်းချက်ရှိနေတာတော့တွေ့ရပါတယ်ဘာကြောင့်ဒါလို့ပြောလဲဆိုတော့စီးလုံးညညွတ်မှုအပြည့်ဝသာအလုံးရှိမယ်ဆိုရင်တိုင်းသားအလုံးရှိမယ်ဆိုရင်အမှန်နဲ့တရားဓမ္မကိုသာတိုင်းသားအလုံးမှာရဲရင်စွာနဲ့ခံယူကြည့်သုံးမယ်ဆိုရင်လက်ရှိနော်အခုပဲကုလသမဂ္ဂကနေပြီးတော့ဓမ္မပီရဲ့အခြေအနေဟာအလွန်တရားကိုဆွေးရလာတယ်မုံတိုင်းတင်တဲ့ပြည်သူတော်ကိုညီကွတ်မရအောင်ပိတ်ဆို့လာတယ်လူမျိုးတုံးနဲ့တပ်ဖြတ်တဲ့ရာစီရာဆွေးမှုတွေဘောင်းဆောင်ကျူးလွန်နေဒါကြောင့်မလို့ကုလသမဂ္ဂအနေနဲ့လူခွင့်ကောင်စီအနေနဲ့ ICC ဆိုနိုင်ငံတကာစစ်ခုံရုံးတရားရုံးတွေကိုတင်ဖို့တင့်ပြီဆိုတဲ့ဆုံးဖြတ်ချက်ချရလာတဲ့တိတိဆိုသွန်ရက်ဆက်ရုံမှာရင်ဆိုင်ဥပဒေမဲ့လူမဆန်နော်သူ့ရဲ့တပ်ဖွဲ့ဝင်တွေဆိုရင်လည်းပဲဟာအခုဆိုရင်ကြီးရွာတွေမြို့ပြတွေအနေထားမှာထမိန်တော်လိုက်ခိုးတဲ့အထိအဆင့်နှိမ့်သွားပြီမွေးစရာစားဘင်းရစားဓမြမရင်းသူတို့မကျူးလွန်တဲ့ပြမှုရေလို့ဘာမှမရှိတော့အောင်လူလဲတတ်တယ်မရင်းလဲကျင်တယ်ရွာလဲမရှိလို့ပစ္စည်းလဲခိုးတယ်ပြီးတော့ PDF အယောင်ဆောင်ပြီးတော့လည်းအသွင်ယူပြီးအလွန်တကာရင်ကရက်ဆက်တဲ့လောရက်တွေလုပ်ပြီးဟိုဘက်အဖွဲ့ကိုလက်ညှိုးထိုးချဖို့ရုပ်မာလာတော့အကျန်စီနဲ့လဲဆောင်ရွက်တယ်အဲ့အဲ့ဒီလိုမျိုးနော်ဖက်စစ်ငရဲခွေနိုင်ငံတော်အာဏာအထမလူယူသူနိုင်ငံတော်ပုံကံတော်တမလောကဝေးဥစုရာဒူးကိုဥပဒေမဲ့မျက်နှာပြောင်းတိုက်လူသက်လက်မယုံတပ်ဖွဲ့အားကိုနဲ့အတင်းအဓမ္မလူယူထားပြီးစစ်ဥပဒေပါသူချူဖောက်နေတဲ့မင်းအွန်လိုင်းကိုတလီတစားတံမိုးထားဆွေးနေနေတဲ့တိုင်းသားအဖွဲ့အစည်းအနေချင်းရှိနေသေးလို့ကျွန်တော်ကပြောပြရဖြစ်ပါတယ်။ကျန်တဲ့အတိုင်းမင်းအွန်လိုင်းကိုပြပသသာစက်ကြမယ်ဖက်စစ်အကြံဖက်ဝါဒဒီမျိုးကြီးဝါဒကိုပြပသသာဖယ်ရှားနှိမ်နှင်းချိန်မှုမယ်ဆိုရင်တိုင်းရင်သားအများစုရှိပါလေ။ဒါကိုကျွန်တော်တို့လေးလေးစားစားဂုဏ်ယူပါတယ်ကြိုးဆိုပါတယ်တိုင်းရင်သားခေါင်းဆောင်ကြီးများရဲ့ဥဆောင်မှုကိုကျွန်တော်တို့မမေ့မတုံးလေးလေးစားစားနားခံပါမယ်။ဒါပေမဲ့ပေါ့ဒါပေမဲ့ပေါ့ဆိုတာကျွန်တော်တို့1940 45 49 49အဲ့ဒီကာလဝင်းကျင်တွေကိုကျွန်တော်တို့တည်တည်ချာချာပြန်လည်တွေ့ဆလေ့လာပြီးပင်လုံးညီလာခံမပေါ်ပေါက်ခင်ကာလပင်လုံးညီလာခံကျင်းပနေစေကာလပင်လုံးညီပါညီလာခံတော်တဲ့မှာဟုတ်ပဲပူကြောင်ဆန်းက
ဘလိုမျိုးခက်ခဲအကျကျဲကြားရဲသွားရဲဒီချိန်မှာတိုင်းရင်းသားခေါင်းဆောင်တွေမှာအမျိုးမြင်ကြီးတဲ့လူရှိသလိုအမျိုးမြင်ကြီးဖို့စူးစမ်းတဲ့လူလည်းရှိတယ်အမျိုးမြင်ကျင်းနေတဲ့လူလည်းရှိတယ်ကိုရိုးစည်းပွားအတတ်နဲ့ပြည်တည်ဝါရကိုဆက်လက်ကျင့်သုံးခြင်းနဲ့အခွင့်အထူးကံအာဏာယူသူတွေလည်းရှိတယ်ဒီလိုအခြေအနေတွေကိုကျွန်တော်တို့ပြန်လည်တူဆွားရမယ်ပြီးရင်လည်းလွတ်လပ်ရေးရပြီးတဲ့ကာလရောင်းစုံတဘုံလို့ခေါ်တဲ့နေရာနှံ့ကထချောက်ပုံမှန်ရတဲ့အခြေအနေပေါ်ပေါက်လာအခင်းချင်းကွန်ဗမာပြည်ကွန်မြူနတီပါတီကဒီဒီဒီချာဆင်ပြန်ပြန်ပြီးတော့ကြေညာတဲ့လက်ကင်ပုံမှန်ထားကြလာအချိန်ဤဒါဒီအားလုံးကျွန်တော်တို့တည်ချာသမိုင်းတင်ငန်းသာယူပြီးတော့အခုမကြခင်အောင်မြင်လက်တက်တည်ကြတဲ့ဖက်စစ်ကျန်းဖက်စစ်ကောင်စီကငကိုကတတိမမှန်ဘူးသူတို့ကိုယ်တိုင်ကျူးကျော်ထားတဲ့စစ်စည်းကမ်းဒီတပ်မတော်ကြီးအသက်ခံတာစစ်စည်းကမ်းမဲ့သွားပြီဖြစ်တော့ကြအသက်မဲ့သွားပြီအသက်မဲ့သွားပြီခေတ္တခဏမိစ္ဆာဖုတ်ဝင်နေလို့အသက်ငင်နေတဲ့အချိန်မှာရသလောက်ယုံကံရသလောက်ရက်ဆက်ရသလောက်ကြမ်းကြုတ်ပြီးရနိုင်တယ်လို့လုတ်သွားပြီးမကြခင်မှာညီကုန်းချုပ်မှာတော့တေချာပဲနိုင်ငံတကာဖိအားကြောင့်ပဲညီကုန်းချုပ်မလားသူ့အထဲထဲမှာဘယ်မခံနိုင်တော့တဲ့နော်ဆိုးဝါးရက်ဆက်ကြမ်းကြုတ်ယုံမာလာတဲ့ဂုံးတိကကင်းမလာတဲ့ဘဝကိုနာကျင်လာပြီးယုံခွက်ခြင်းနဲ့ပညာတတ်သောအသိစင်ကြုံတရားရှိသောဂုံးတိကတရားကိုတန်ဖိုးထားခြင်းစိတ်ရှိသောစိတ်အရာရှိကြီးတွေရှိကောင်းရှိနိုင်ပါလေအဲဒီလိုလူတွေကြောင့်လည်းပဲမကြခင်ဖက်စစ်မင်းအောင်လှိုင်ရဲ့ဗျံပဒါမဟာဗျူဟာမက်မဟာဗျူဟာမြောက်မှုမဟာဗျူဟာမက်ဘယံပဒဖီယိုဖီးတာရတဲ့ငါပွဲရငစားချတဲ့နီးစနစ်တွေနဲ့သူ့တကူအာနာတကူတိဆောက်ဖို့ပဲသူ့ရဲ့ယူသွန်နေတဲ့သမ္မတအိမ်မက်တွေဖြစ်ချင်အောင်ဖြစ်လုပ်ချင်တာလုပ်မယ်ဥတွေပိုင်းနားမလဲငါသမ္မတဆိုရယ်လွယ်ပြီးတော့နိုင်ငံတော်သမ္မတဆိုပြီးကြီးမုံနဲ့မြန်မာလင်းသတင်းစာစာမျက်နှာမှာနေ့တဝက်ပဲပေါ်ပြခွင့်ရအောင်လုပ်မယ်ဆိုရယ်မိုက်မဲလဲတတဝါရဲ့စွမ်းဆောင်ရည်ကြောင့်တိုင်းပြည်ဘလောက်အတိဒုက္ခရောက်ပြီဆိုတော့တချို့တွေတိလာကြပြီမြင်လာကြပြီကြာဆုံးခန်းတိုင်ပြီဆိုတော့တိလာပြီကျွန်တော်ပြောချင်တာကဖက်စစ်အကြမ်းဖက်အာဏာရှင်ဟာ military institution ရောဒီ administrative အုပ်ချုပ်တဲ့ဒီဌာနကြီးတွေကိုရောလက်ရှိမှာသူ့အနေနဲ့တစိမ့်တစ်ပိုင်းချုပ်ကန်ထားနိုင်စွမ်းရှိနေပါသေးတယ်ကျွန်တော်ပြည်သူအစိုးရရဲ့ရုပ်သံညီညွတ်အစိုးရဖွဲ့ရဲ့ဒီရပ်ဖက်အုပ်ချုပ်ရေးဌာနတွေပကပပပါတွေလည်းဖြည်းဖြည်းဖြည်းတိုးချက်ချက်တွေမျိုးဆောင်ရွက်နေတာကိုလည်းတွေ့ရှိရပါတယ်သို့တော့နဖက်စလုံးမှာတော်လိုင်းဖက်မှာရောလက်ရှိအကြမ်းဖက်ဖက်စစ်ကောင်စီဖက်မှာရောအာတာချက်ဒီအာနေချက်ဒီနဖက်စလုံးမှာရှိနေပါသေးတယ်။ဒါကျွန်တော်တို့ကတော့ဆန်းရင်နန္နာဖို့ရလိမ့်မယ်။ဘာလို့ဆိုတော့တော်လိုင်းကြီးကိုအောင်မြင်အောင်ဆောင်ရွက်နေတဲ့သူတွေကိုကျွန်တော်တို့အခုချိန်တွေကတော်လိုင်းကြီးအောင်မြင်အောင်မြင်ကြောင်းလေးပံ့ပိုးမှာဖြစ်တယ်လို့တော်လိုင်းကြီးပျက်စီးရပျက်စီးကြောင်းဖြစ်လာတာကိုတွေ့ရှိရရင်လည်းကျွန်တော်တို့အာမနာစရံပေါ်ထုတ်ပြီးတော့ပြည့်ပြင်းတွင်တင်လိုအပ်တာကိုပြင်ဆင်နိုင်ဖို့တွန်းအားပေးကြရမှာဖြစ်ပါတယ်။ဖြစ်ပါတယ်။အဲ့တော့ကျွန်တော်ပြည်သူအလုံးကိုဒီလိုအားလုံးကိုလေးလေးစားစားကျွန်တော်တို့တွေညီညွတ်ညွတ်နဲ့တွားကြအောင်မကြခင်တော်လိုင်းဒီမင်းရဲ့ပန်းတဲ့နေရောက်ပြီးရောက်ခံနေပြီပြောချင်ပါတယ်အဲ့တော့ဒါကတော့တော်လိုင်းနဲ့ပတ်သက်တဲ့စိတ်သက်ခွန်အားပေါ့အတိအကျပြောချင်တာကလက်ရှိဖြစ်ပေါ်နေသေးတဲ့ဟိုရောင်ဆောင်သောအသွင်ယူသောတတ်ရှုသောနေရာတိုင်းမှာဒီဒီလက်ဦးမှုရယူပါဖြူခွဲဖို့ကြိုးစားနေတဲ့ဂျပန်ဖက်စစ်ကောင်စီရဲ့တကွက်ဦးဖို့လုပ်နေတဲ့လုပ်ရည်ဒီအကြောင်းကိုကျွန်တော်ကတင်ပြချင်တာပါဘလို့တကွက်ဦးဖို့လုပ်လဲဆိုတော့အခုကျွန်တော်တို့ပြည်သူဟာပြည်သူတော်လှန်ရေးကြီးကပြည်သူမှပြည်သူကူတဲ့အကူအညီတွေပဲတွားရတာဖြစ်ပါတယ်။ဘယ်မိစားပူတင်မှလည်းမကူညီဘူး။ဘယ်ကွန်မြူနတီကမှလည်းကျွန်တော်တို့ပြည်သူတော်လှန်ရေးကိုပိတ်ပတ်တာမထောက်ခံဘူး။ဘယ်နိုင်ငံတကာမှလည်းစီးရဲလက်နက်တွေမပေးဘူး။ပြည်သူကပြည်သူသားကျွန်တော်တို့ကူလူပြီးတွားတာမဟုတ်လို့ပြည်သူမှပြည်သူကူဖို့ခွင့်လန်းနေ၊ယုံကြည်ချက်တွေစက်ကြောင်းတွေနီးလန်းတွေကိုရတဲ့နည်းနဲ့ဖြည့်ဆည်းဖို့ဖက်စစ်ကောင်စီကကြိုးစားနေပါတယ်။ကြိုးစားနေစေဖြစ်ပါတယ်။လူတန်းညီနဲ့လူတွေလူတန်းအလူလက်ခံမဲ့ပုံကိုဌာနတွေကိုဝေဝါမှုံဝါပါအောင်နော်ဒီပေါင်းစုံနဲ့ဗန်စနစ်တွေကိုတိုက်ဖြစ်တယ်ဗန်စနစ်တွေပြချဆောင်ကြည့်ပြီးပြင်းပြင်းထန်ထန်ရရဆက်ဆက်ရွရွမမအရေးယူရတော့မဟုတ်ဘူးပြစ်ထန်နေချတယ်ဗန်စနစ်ကိုကောင်းကောင်းထိချုပ်တယ်ဖုန်းနဲ့ကြားပြတ်နားတော့နေဖုန်းနဲ့ဆက်သွယ်မှုတွေအကုန်လုံးလိုက်တယ်လောက်ပြီးတော့ရရဆက်ဆက်ထောင်ဆယ်နဲ့20တွေချတယ်လောရရင်စကြောရင်မှတပ်ဖြစ်တယ်အပြည်သူကအပြည်သူကိုမကူနိုင်အောင်တစ်ဖက်ကလည်းလုပ်တယ်တစ်ဖက်ကလည်းဝေဝါမှုံမိုင်းသွားအောင်လူလက်ခံသောသူတွေအလူလက်ခံနိုင်စွမ်းရှိသောသို့မဟုတ်ပြည်သူရဲ့ယုံကြည်မှုကိုတစုံတရာတိဆောက်ထားနိုင်စွမ်းရှိသောပုံကိုယ်တွေကိုယုံကြည်မှုပြအောင်သူတို့လုပ်တတ်တယ်။လုပ်နေကြတယ်။ဒါကြောင့်အခုဒီရပိုင်းကျွန်တော်ရှိကိုတော့ဆောက်မေးမြန်းလာတဲ့ကျွန်တော်အယောင်ဆောင်ပြီးအလူခံသောလူတွေအကြောင်းနော်။နောက်တစ်ခါကျွန်တော်ကလူသားတော်ကိုလက်ခံရရှိပါတယ်ဆိုတော့ပြည်စာတွေကိုပြပြီးသူတို့အဖွဲ့ကယုံကြည်ထားပါတယ်ဆိုပြီးလိုက်လံအလူခံနေတဲ့အစုအဖွဲ့တွေအကြောင်းကျွန်တော်အဲ့ဒါလေးကိုပုံပမာတစ်ခုနဲ့နှိုင်းပြီးတော့ရှင်းပြခြင်းပါတယ်။တကယ်တည်းအလုံးလုံးနေတဲ့လူတွေရှိတယ်နော်။တချို့တွေကြတော့မကြော်ညာနိုင်ဘူးကြေပြန့်တဲ့ social media တွေမှာဟို fluent influence မရှိဘူးလူလူ follower အများကြီးမရှိဘူးအဲ့ဒါတကယ်တိုက်နေတဲ့အဖွဲ့ရှိတယ်အဲကျွန်တော်သိတယ်တိုးတိုးသူတို့မှာအကျက်သေးတွေရှိတယ်အဲဒီမှာလှုပ်ရှားရတာခက်ခဲနေရှိတာ
ဒီပညာရ Facebook တွေဆိုရင်တယ်လီဖုန်းတွေလိုက်နေတာရှိသူတို့မှာတွန်းတွန်းကျကျပဲမရှိဘူးကျွန်တော်ဆိုလိုတာတကယ်လုံနေတော့တကယ်ကိုပဲပြည်သူ့ရဲ့အထောက်အကူကိုဒီပြည်မြလူလူလက်လိုအပ်နေတဲ့လုံကိုလိုအပ်နေတဲ့အဖွဲ့အစည်းတွေကိုတက်ရောက်သွားမှာကိုကျွန်တော်မလိုလားဘူးသို့တော့ဖက်စစ်ကျန်းဖက်ကောင်စီတွေဘက်ကအသွင်ယူပြီးတော့လုတ်တက်တယ်ဆိုတဲ့ delay ကိုကျွန်တော်ကပြည်သူတွေတတိထားဖို့ပြောပြတာဘာမှမသုံးပါကျွန်တော်အကောင့်တူတွေလုတ်တယ်ကျွန်တော်အယောင်ဆောင်ကြီးလိုက်လံဆက်သွယ်တယ်ရုံလောက်မှားလောက်တဲ့အသုံးနှုံးနေနဲ့ရပန်ကကျွန်တော်အတာဖိုင်တချို့ကို edit လုပ်ပြီးတော့အတာဖိုင်ပြန်ပို့ပြီးကျွန်တော်အစ်စ်ဖြစ်အောင်ဟန်ဆောင်ပြီးတော့ပြည်သူတွေရှိမှာတောင်းနေလိုက်ပြီးလူခံတယ်ကျွန်တော်ဘသူရှိမှာဘာလူပါလို့ကျွန်တော်ခုချိန်မပြောဘူးကျွန်တော်မိတ်ဆွေအကုန်သိတယ်ကျွန်တော်ဘသူကောင်မှဘာလူပါလို့ messenger မှာကျွန်တော်မပြောဘူးဒီကျွန်တော်တော်လိုင်း level ရောက်လာတဲ့အခုနှစ်လနဲ့ရပောင်း20လောက်တိုးတက်မှာကျွန်တော်ဘာမှမပြောဘူးသို့တော့အဲ့ဒီလူတွေကလိုက်လုပ်တယ်လိုက်လုပ်တော့အခုကျွန်တော်မိန်းကွန်းတွေမေးလာကြတယ်ယုံကြည်အပ်တော်လူတွေဟုတ်ရဲ့လားဒီလူတွေကဒီမှာခုနမျိုးစင်ကိုပို့ထားတယ်ဆိုတော့ဗန်ပြည်စာလေးသူတို့ပြလာတယ်ဆိုတော့ကျွန်တော်ဥပမာလေးကိုပြောချင်လို့ပါဒါကလည်းကျွန်တော်လွန်ခဲ့တဲ့ခုနှစ်နှစ်လောက်ကဖြစ်ခဲ့တဲ့လက်ရှိဖြစ်စဉ်တစ်ခုနဲ့ပတ်သက်ပြီးကျွန်တော်နှိုင်းယှဉ်ပြောပြချင်တာပါအဲ့ဒီဖြစ်စဉ်ကြောင့်လည်းပဲကျွန်တော်နဲ့88ပွင့်လင်းလူဖွဲ့စည်းကတောင်သူလက်သမားကြီးရဲ့တာဝန်ခံဘရာသာနဲ့နာမည်တော့ကျွန်တော်မမှတ်မိတော့ပါဘူးအဲ့ဒီပွင့်လင်းလူဖွဲ့စည်းရုံးမှာပြဿနာစကားချေတင်တော်ဖြစ်ခဲ့ရပါဖြစ်ခဲ့ရအားလုံးဖြစ်ရတယ်အရှိမအဲ့ဒီအချိန်မှာကျွန်တော်အဲ့ဒီတောက်ကလာကပွင့်ရင်လူဖွဲ့စည်းရုံးခန်းကိုကျွန်တော်ရောက်သွားပါတယ်ကျွန်တော်တယောက်ကခေါ်လို့ရောက်လျောက်တော့လက်သမားတချို့အရှိမငတုလေးတွေထိုင်နေကြတယ်တွေ့ရတယ်ဝိဇာနန်းနန်းနဲ့ပေါ့ကျွန်တော်မသိပါဘူးတယောက်ပါအဲ့ဒါခေါ်တော့ဝင်သွားတာပေါ့ဝင်သွားတော့ခေတ်တော့တောင်းလန်းမတာဝန်ခံကကျွန်တော်ကိုတော်တော်ကိုခက်ထန်တဲ့အစုံလုံးနဲ့ပြောတယ်ပေါ့ဗျာတော်တော်ကိုခက်ထန်ပါခင်ဗျားလှုပ်ထားတဲ့လှုပ်ခင်ဗျားရှင်းရမယ်ခင်ဗျားတာဝန်ယူရမယ်ဆိုကျွန်တော်ဘူးမသိဘာမသိနဲ့ကျွန်တော်ကလူများလေမှာကျွန်တော်ပြောခါကျွန်တော်လူကြီးကျွန်တော်မသိဘူးတယ်သမားလေးကျွန်တော်မသိဘူးနောက်မှဖြစ်စဉ်ကျွန်တော်ကြားရသိရတော့မှဩဒါကြောင့်ကိုကျွန်တော်သဘောပေါက်တယ်ဖြစ်စဉ်ကိုရှင်းပြအဲ့ဒီမှာလာတိုင်ရတဲ့တောင်သူလေသမားတွေကသူတို့အဲ့ဒီကာလကတော့နော်2000ကျွန်တော်ထင်ပါတယ်45လောက်ကဖြစ်မယ်ထင်ပါတယ်2045လောက်ကအဲ့လောက်ပါအဲ့လောက်ကဝင်ကျင်ကပါအဲ့တော့လောကလာတိုင်ရတဲ့သမားတွေကဘာပြောလဲဆိုတော့ဥနေမျိုးစဉ်ကတာဝန်ယူပြီးတော့သူတို့လေယာဉ်မြေပြန်လဲရရှိရေးကိုဆောင်ရွက်ပေးမယ်ဆိုလို့အကျိုးဆောင်ခတေကောက်ဘယ်နှသိမ့်ဘယ်နှသိမ့်သူတို့ပြီးခဲ့ရတယ်ပေါ့နော်ပြီးခဲ့ပြီးတော့ဒီလေယာဉ်မြေပြန်လဲရရှိရေးအတွက်ကိုဘာမှလုပ်မပေးလို့တော့ဒီရန်ကုန်ကပွင့်လင်းလူဖွဲ့စည်းနဲ့တက်ဆိုင်ရာတောင်ကြီးလက်မတက်ကြောက်လှူရှားသူတွေထံမှာလာတိုင်တာပေါ့ကျွန်တော်အော်သွားကျွန်တော်ဘသူကမှတာဝန်ခံပြီးကျွန်တော်အကျိုးဆောင်ပေးပါမယ်လုပ်ပေးပါမယ်လို့ကျွန်တော်ခေါင်းမှမပြောခဲ့ဘူးတော်လျှောက်တမင်းလို့ကူညီပေးတယ်ကိုဘကလှူပေးခဲ့တာပဲရှိတယ်ရည်တော်ငွေနဲ့လူခဲ့တဲ့စာအုပ်တွေလူခဲ့တဲ့တတ်နိုင်တယ်လို့ကျွန်တော်ကပဲဒီရှိတာစိုက်ပြီးကျွန်တော်ကူညီပေးခဲ့တာရှိဘသူရှိရမှာတကြရရပါသောပေးပါသောတောင်းူလေသမားရှိရကျွန်တော်ဒီအခြေခံနင်းများဗျာတကယ်ကိုနှမလေးလူနာရှိရကျွန်တော်ဘာယူစရာအကြောင်းရှိမလဲအဲ့ဒါကျွန်တော် like စုံစမ်းတယ် like ပြီးတော့ပြန်ပြီးတော့အကွက်တွေကိုပြန်ပြီးတော့လေ့လာကြည့်လိုက်တော့ဩကျွန်တော်တကွက်နှစ်ခံလိုက်ရတာတိဒါလည်းဆိုတော့တည့်ရကြတော့တည့်ရဆိုတော့အဲ့ဒီကိစ္စတွေမတိုင်ခင်တစ်ချိန်မှာကျွန်တော်ရှိကို phone call တကောဝင်လာဖုန်းကအဲ့တော့ကျွန်တော်တို့ကဟိုကီးပက်လေးတွေတွန်းရတဲ့အချိန်ပေါ့ဗျာဒီလိုမျိုးစမတ်ဖုန်းတွေမှာမရှိဘူးကီးပက်ကလေးတွေကျွန်တော်ခေါ်ဖုန်းကတော့ဝင်လာဘူးလေအဲ့ဒီဟာကြုံပျော်ဖက်ကဖြစ်နေတယ်ကြုံပျော် AirWay တိုင်းကြုံပျော်ဖက်ကဖြစ်နေတယ်ကျွန်တော်ရွာမီတော့အတိအကျမှတ်မိတော့အဲ့ဒီဖက်ကတောင်းသူလက်သမားကြီးကတက်ကြွလှုပ်ရှားတဲ့အမျိုးသမီးတယောက်ရှိတယ်သူကသူမင်းမြန်လို့နာမည်ပေးတာကျွန်တော်နာမည်ရင်းကိုထုတ်ပြောတာအခုရှိနေသေးတယ်သူနောင်နာရရင်လည်းချက်တော်လာပေါ့ဗျာမမြန်လို့တပိကသူမြန်လို့ဆိုပြီးတော့မိန်းကလေးပါပဲကျွန်တော်ဆက်လာဖုန်းဆက်လာပုံစံတော့အော်သူတောင်းသူလက်သမားတကြလှူရှားသူပါအော်ကျွန်တော်တို့အားပေးတယ်ပြည်သူတွေကိုယ်တိုင်အားလုံးကိုထူမကိုထွားရမှာကိုအခွင့်အရေးကိုတိုက်ယူရမှာဆိုတောင်းသူလက်သမားကြီးရောတကြလှူရှားတဲ့သူဘယ်ရွာပါဘယ်မြို့နယ်ရပါအာဟုတ်ကဲ့မမြန်လို့ညီမလေးကျေးဇူးတင်ပါတယ်ကျေးဇူးပါတယ်ပြောကျွန်တော်ဘာကူညီရမလဲအာဟုတ်ပြီကိုဘွေကြီးကျမတို့ကအခုတောင်းသူလက်သမားတကြလှူရှားသူတွေပါအခုဘယ်ရွာမှာရောက်နေပါတယ်တောင်းသူလက်သမားတွေနဲ့အခုကျမတို့ဒီလမ်းမြေပြန်လည်းရရှိရကျွန်မတို့ဟောပြောနေပါတယ်အခုကြီးကိုနည်းမျိုးစင်တောင်းသူလက်သမားတွေကိုဟိုအားပေးစကားလေးပြောပြပါဆိုတော့ဖုံးဆက်လာတယ်ကျွန်တော်ဖုံးနှင်းမှာသူတို့မျက်နှာလည်းမမြင်ရဘူးလူစုနေလားမစုနေလားကျွန်တော်မသိရဘူးကျွန်မလည်းအခုစပီကာထုတ်ပြီးတော့တဲ့အတန်ဟိုထုတ်ထားပါတယ်တဲ့တောင်းသူလက်သမားတွေအားပေးစကားပြောပြပါပေါ့ပြောပြပါဆိုတော့ရိုးသားသားပဲကျွန်တော်ကပြောပြပါတယ်ဟုတ်ကဲ့တောင်းသူလက်သမားတွေမိမိလေယာခွင့်ရေးအတွက်မိမိတို့ကိုယ်တိုင်တိုက်ပွဲဝင်ရမယ်မိမိတို့ကိုယ်တိုင်ပါဝင်ကြိုးကိုအားထုတ်ရမှသာမိမိခွင့်ရေးမိမိရရှိမှာဖြစ်တယ်သူတစ်ပါးကြီးပဲပုံအပ်ပြီးတော့အားကိုးနေလို့မရပါဘူးအဲကြောင့်အခုလိုစုစုယုံနဲ့တောင်သူလက်သမားတမကတွေဖွဲ့စည်းပြီးစူးစမ်းဆောင်ရွက်တာကိုကျွန်တော်ကြိုးစားတယ်
ကျေးဇူးတင်တယ်တဆွမ်းလာကျွန်တော်ဝိုင်းဝန်းပူညီပေးပါမယ်ဒီလောက်ပဲကျွန်တော်ပြောလိုက်အေးနောက်ဆက်တွဲကဘာဖြစ်လာလဲဆိုတော့ကျွန်တော်ကရူးရူးသားသားနဲ့ဖုန်းခေါ်လာလို့ဖုန်းထဲကနေကျွန်တော်ကအားပေးစကားပြောလိုက်ပြီမယ်အဲ့ဒီမျက်နှိုးဆိုတဲ့အမျိုးသမီးနဲ့အဖွဲ့ကဘာလုပ်တယ်လဲဆိုတော့တောင်းသူလက်သမားတွေကိုကျွန်တော်ဖုန်းထဲချပြီးရောသူတို့ဒီဥနီမျိုးစင်ရဲ့တာဝန်ပေးရထားခြင်းခံရတဲ့ကိုယ်စားလှယ်တွေဖြစ်တယ်နဲစပြီဇလန်နော်ကိုယ်စားလှယ်တွေဖြစ်တယ်အားကြောင့်မလို့လေယာဉ်မြေပြင်လည်းရရှိဖို့သူတို့အကျိုးဆောင်ပေးမယ်ဒီတိုင်းတော့မရဘူးတေကောက်ကိုဘယ်နှတော့စစ်တောင်းနေ9000နေတသိန်းနေပေါ့သူတို့တတ်မှတ်တာတေကောက်ကိုဘယ်လောက်ပေးရမလဲသူတို့ကနေပြည်တော်ထိတက်ရမှာဖြစ်တယ်ဥနီမျိုးစင်ကိုခေါ်ပြီးတော့အဲ့တော့တေကောက်ကိုဘယ်နှတော့ဤကရာနဲ့ချီဆိုတင်းရဲ့ရာနဲ့ချီတာပေါ့အဲ့လေဒီမားတွေကလည်းသူတို့မတရားသိမ်းခံတာဤကအဲ့ဒီမှာဤကဘောင်းတောင်းနေချီတာပေါ့လေခရိုနီတွေသိမ်းထားတာတော့ချောက်မတရားသဖြင့်ရဲဆက်ဆက်ရိုးရိုးမှမှသိမ်းထားတာအေရီတိုင်းထဲမှာအခုလေဒီပြဿနာကြီးရှင်းမှုအများကြီးကျန်ပါသေးတယ်အဲ့တော့သူတို့တေကောက်ကိုဒီ5-7000လောက်ပေးရင်ပြန်ရမယ်ကျွန်တော်ကလည်းဖုန်းထဲကနေစပီကာထဲကနေပြီးတော့အားပေးတယ်နှုတ်ဆက်တယ်ကျွန်တော်အတန်ကိုလည်းကြားသွားတယ်မှတ်မိပါဟာဦးနေမျိုးစင်ကိုယ်တိုင်တောင်းဆိုပေးမှသူတပည့်လို့ပြောအမှန်တကယ်ကအမင်းမြန်လို့ဆိုတော့ကျွန်တော်လည်းမသိဘူးမြင်လည်းမမြင်ဘူးဖုန်းထဲကပဲကျွန်တော်ခေါ်လာပြီးသူတို့ကျွန်တော်ကပြောမိတယ်တိုးတော့သူတို့ကတပည့်နဲ့လှုပ်ရှားပြီးတော့ကျွန်တော်တပည့်တွေဖြစ်တယ်ကျွန်တော်နဲ့ပါဝင်အတူတူလုပ်နေတဲ့အဖွဲ့တွေဆိုတော့တေကောက်ဘနဲ့ဘနတောင်းဆိုကောက်လိုက်တယ်သိညာနဲ့ချီပြတော့ယူပြီးတော့ထွက်လာကြကိုစုလိုက်ကျွန်တော်မသိဘူးအဖြစ်စဉ်နောက်ဆက်တွဲကျွန်တော်မသိဘူးအဲ့လေသမားတွေကလာတိုင်ကြပြီလုံမပေးလို့ဦးနေမျိုးစင်လုံပြီမယ်ဆိုလို့သူပေးလိုက်တာဟောဖြစ်စဉ်အကြီးစဉ်းစားကြည့်နော်ကျွန်တော်ကဖုန်းလေးပဲဆက်ပြီးတော့အားပေးမိတယ်ဘာလို့လဲကျွန်တော်မသိဘူးဖုန်းဆက်လာတဲ့ကျွန်မအဖေစကားပြောပြပါဆိုလို့ကျွန်တော်မပြောဘူးလို့ညင်အောင်လဲကျွန်တော်မှတတ်တိမရှိဘူးဒါပေမဲ့ခိုးဘက်ကလှုပ်ရှားတဲ့လူကကျွန်တော်ဖုံးပြောတယ်ဖုံးစပီကာထုတ်တယ်ပြီးတော့သူကျွန်တော်တပည့်ပါလို့သူတို့ကပြောတယ်ပတ်စံကောက်တယ်ပျောက်သွားအေးဒါပေမဲ့နော်မတရားမှုဟူသည့်စိတ်ကြွေရာမရှိလို့ပြောအောင်ပါပဲအဲ့ဒီဖြစ်စဉ်လေးဖြစ်သွားပြီကျွန်တော်ကရှင်းပြလိုက်တယ်ဒီ88ပွင့်လေးလူဖွဲ့စည်းရုံးမှာကျွန်တော်ဘယ်တော့မှတော့အဲ့ဒါနဲ့အခြေတင်အောင်ဖြစ်လို့ပေါ့ဗျာတတင်းသာရှင်းနေမဲ့လှုပ်ပဲလို့ခင်ဗျားတို့88ပွင့်လေးလူဖွဲ့စည်းနဲ့လှုပ်လာကျွန်တော်ရှင်းမယ်ဘာညာတိုက်ခံဖြစ်သွားတယ်တော့သူကကိုယ်လေးလူပွဲစီနဲ့မဆိုင်ဘူးတဲ့ကျွန်တော်တောင်သူလေသမားတာဝန်ခံနေနဲ့ကျွန်တော်ပြောတာတောင်သူလေသမားတာဝန်ခံဆိုတော့တောင်သူလေသမားတာဝန်ခံနဲ့ကျွန်တော်နဲ့ရှင်းမယ်ဒေသရှင်းလို့ပဲခေါ်လိုက်ဒီမျိုးစဉ်တောင်သူလေသမားတယောက်ရှိတကြက်ယူဝင်ကျွန်တော်အပြစ်ဒဏ်ခံမယ်ကျွန်တော်ပြောတပေါင်းနဲ့သိနေမပြောတကြက်ယူဝင်တက်တည်ကျွန်တော်ပြနိုင်တကြက်ပဲပြကျွန်တော်ကိုရီးလေးရောက်ပတ်စံပေးလိုက်ဘူးရတယ်တကြက်ပဲပေးလိုက်တယ်ပြကျွန်တော်အရေးယူခံမယ်ကျွန်တော်စိန်ခေါ်လိုက်အဲ့တော့ကျွန်တော်ပြက်ပြက်သားသားပြောတော့ဘက်ကခေါင်းဆောင်လုပ်တဲ့လူကလည်းနည်းနည်းတော့စဉ်းစားသွားပုံရပါတယ်ကျွန်တော်မှန်နေတယ်လीသူတို့ယုံပါကျွန်တော်မလို့မတရားလုပ်တာကျွန်တော်ဘယ်ပြောရမလဲအဲ့ဒါနဲ့ဒီကိစ္စကိုဘီးဘီးဝင်ဆွဲဝင်ထင်းလာတော့အဲ့ဒီဖြစ်စဉ်ရှိခဲ့လို့ရှိပါတယ်ပြီးတော့ဆိုတော့ကျွန်တော်မဟုတ်တာမှန်တာမလုပ်ထားဘူးဆိုတော့ကျွန်တော်ရှင်းပြနိုင်တယ်တက်တည်ပြလीတက်တည်လည်းမပြဘူးသူတို့ပြောလေတက်တည်ကစောစောပြောခဲ့တဲ့တစ်စိတ်ကကျွန်တော်လည်းမဆိုင်ဘူးလीကျွန်တော်မတည်ဘူးအဲ့ဒါနဲ့အဲ့ကိစ္စပြီးသွားနှုတ်မကြောက်ဗျာနော်ကန်ဂျမာကာလာဝိဘက်နောက်ပို့တက်တယ်ပဲပြောမလားကိုပြူသောကံပဲ့တယ်နိုင်ကိုထံပြန်လာတယ်လို့ပြောမလားမသိကျွန်တော်ရှိဘူးတခါဖုန်းပေါ်တကောဝင်လာပြန်အောင်မြန်နိုးပါအာကျွန်တော်နည်းနည်းသတိထားလိုက်ဒီမြန်နိုးကနာမည်လေးသာမြန်နိုးအပြင်မှာတော့တော်တော်မြန်နိုးချင်းစရာမကောင်းတာပဲကျွန်တော်တော်တော်ဒုက္ခပေးထားတာဟုတ်ဒါပေမဲ့ကျွန်တော်နားထောင်ပါလေနားထောင်ပါဘာပြောလဲဆိုတော့ तू တဲ့အဲ့ဒီတော့အေယာဝတန်လာတဲ့ဒီကားဂိတ်ရှိတယ်နော်ကျွန်တော်တို့ဟိုခုဘက်ကနေဂိတ်တော့ကျွန်တော်နာမည်မေ့နေပါပြီနော်အဲ့ကားဂိတ်ရှိနေအဲ့ကားဂိတ်ကို तू ရောက်နေပါတယ်တဲ့အားကိပြောပါဗောဘာကူညင်အောင်လို့ကျွန်မတို့ဒီလိုပဲပေါ့နော်ဘူကြီးဟိုတဲ့ဥနေမျိုးစင်ကိုခေါင်းဆောင်တင်ပြီးတော့မြေယာပြဿနာကြီးဖြေရှင်းဖို့ဆိုပြီးကျမတို့အစုဖွဲ့လေးနဲ့ကြိုးစားခဲ့ပါတယ်ကြိုးစားပြီးတော့အခုလိုရံမုံငွေပေါ့တို့တော့ရံမုံငွေပုံစံမျိုးပေါ့ရအောင်ကျမတို့စုဆောင်ကတ်ခံပြီးနေပြီးတော့တက်မယ်ဒီဒေယာမီတွေပြန်လဲရှိအရေးဆိုမယ်ဆိုပြီးတော့ကျမနဲ့ဘဒူပေါ့အစုဖွဲ့3ယောက်လား4ယောက်လားမသိပေါ့အဲ့ဒါတဲ့ရံကုန်တက်လာကြတယ်တဲ့ဘူကြီးကိုလည်းလာတွေ့မယ်ပေါ့ဥနေမျိုးစင်ကိုလည်းလာတွေ့မယ်ပေါ့တဲ့အဲ့တက်လာကြတယ်တဲ့အခုဒီကားဂိတ်ကလေးရောက်ကောသူ့နဲ့အဖွဲ့ဝင်အမျိုးသား3ယောက်ကသူ့ထားခဲ့ပြီးတော့ပျောက်သွားတယ်တဲ့သူရှင်လည်းပတ်စံသိမ်းရာကျော်ပါသွားတယ်တဲ့အဲ့သူ့ကိုပြန်စီလမ်းစီမရှိလို့လာကူပေးပါတဲ့စဉ်းစားကြည့်ပါဦးဗျာပေးသက်ကြီးနော်ကြာနီကန်လေတန်နဲ့သာပြောလိုက်ချင်တော့တယ်ကပေးသက်ကြီးစဉ်းစားလာကြည့်ကြပြီတော့ဟုတ်လားကျွန်တော်နာမည်သုံးပြီးတော့လဲလှုပ်ရှားသွားတယ်သူ့အချင်းချင်းကြားထဲမှာလည်းပဲဖြန်ကြတဲ့လူကဖြန်မကြတဲ့လူကိုဖြန်ကြပြီးလက်သွားတယ်ကားကြီးလည်းရောက်လေရောသိမ်းရာကြီးမှပြီးလက်သွားအဲ့တော့ကြံခဲ့တဲ့ကားကမရှိတော့အမျိုးသမီးကသူ့ကိုပြန်ကူညီဖို့ဆိုပြီးကျွန်တော်လှမ်းအကူအညီတောင်းတယ်အစင်းစားတာကြည့်တော့အရက်ကလို့ရေကျွန်တော်ပြောချင်တာကအဲ့လိုမျိုးကျွန်တော်တို့နိုင်ငံမှာကနော်လေတော့လေတယ်တခါမပြည့်ဘူးဆိုတဲ့လူတွေအများကြီးရှိတယ်နော်အခွင့်အဲ့လိုမယုံကြည်ပါနဲ့နေမျိုးစင်နဲ့ပတ်သက်တယ်ဆိုပြီးတော့လေမယုံကြည်နဲ့
你没有这路上不得比较别人呢不会说的没有几年不得好的对呀家不拿不买不买卡拉马都够的对对恰恰你了吧你没过来就骂说嘛用几把我都来卡拉马不撇的路也没的不撇的是吧用几没多路线当前是够暖啊那路来没破呀路来路来的啦路高的啦都没有熬的对于不破灭的那这对呀嘛离散不能嘛要到熬边方木同乡是那破里啦路天要他妈撇哦不是加倍攻击啊你帮助呢谁是七十一你别人都比不了离散来偏的啦系列别的着比如你啊得理他吧都多这么多呢呀呀我撇吧撇吧嘛同乡没撇的嘛零年他妈撇了是不着爸妈们出生没来嘛变成没把文件没比无所言当然一加到里面那种多人一股加到哦楼里那个拍摄高级片的加拍高级片的那个多人一年楼上面多人一级中学吧是说的欧苏个多人一级股龙家是建立的那这句话多人一中学嘛多人一家嘛多人一第一部分片的路在那里你拍过不欧不过苏过的就是我的国托不楼的路的多人一的嘛是的那家给嘛不太难那那里路的那拍摄江北阿南县油麻的油麻的拍下来，当然有加税金。但面那个，那你快到那里呢？加税金啊，对吧？加里在，加里比都不个半啦，一啦嘛。这家里别啦嘛，苏北的，楼啊，跟人家没洗了，稍微你这边勇敢不，多少嘛也让买，所以不能没票。当然没加奖漏的，他叫今朝苏北文玩，当然人家就请人家来嘛，自家标了先。当然人家加欧嘛吧，瓜子的标了来路，知道多大烟出的？家欧妈把瓜出来用几结果，他是要我们录，叫绵绵生生，喏，得得来来，切切恰恰，十地马彪啊，苗苗，老没水，就那路压来，你来，压死吧嘞，路路压来，去你，压死吧嘞，不然别人就那个就那来，估计你阿弥阿佛，就那到来，一要要打，那个利益水，就那到东拉比吧了，就那送票在的姑姑恰巴里面，喏，就那东拉烧鸡比较，他上那面的七十他嘞，就那。把我过年那边你他的就喏，表表他的，都多多人一句东西吧，热路主张的路，当天西来喏，就喏都牛的皮，就喏 strategy 表好嘛，皮白。然后比如阿龙呢，没晓得谁呢路吧，多人一说破阿龙说来呢，但咪有嘛不嘛办呢？把路说说到路，明明路我说呢对吧说路吧，啊明明路的你来嘛，明仔西呢的，路差的路的西的路，拍摄江北公司拍个，趁你这家对有必要，实在别别吧，有节目没吧？楼里的你他的没啥几事，都多。就那说张木龙呢，没屁股的帮我过阿妹你他的事的。就那楼里的钞票没，表票没，汽车没，电表也没。另外就那过来加个 transfer 楼表没。楼阿妹，那送被送到台北对，就那说你干哪来钱的？滴滴噜噜，因为俺呢我嘛，的生意机表表多，不是生意机表表多哦。就那说带开那没钱的事的，他说滴滴噜噜，因为俺呢独来的呢，我们过年比过就那搬家表是。好比个东林阿爷特别个就喏，龙首比个嘞，古尼北部当属个嘞，白州们说是先嘞，这个咯，古第一辈就喏，时间里比个噜噜七十古尼拿来都叫东人脱落比皮的，他帮你的话嘞，也是比皮的，路线的是嘞边家比皮的，但就喏，都嘞别看你多嘞，差嘞咯，都话都人家那个可怕个哩，古尼北路 KDF UAV 听个播了，本来是西边的就喏地北，东地皮都不帮帮问古尼话咯。龙庄嘛，离家公园不？这地偏偏他不，是吧？东西西多少米？然后他就那古特别叫，当时我们忙的呀，干杯！那不够没有，不够比不够地道古部队，那妈妈们呢？不干没事的，没事你们先先出来，公园北部搬家去嘛地嘞？搬家去啊！人家买一包喏，这个人留完你了哦。然后跟咱那个钱不如干对，龙看嘛嘞，跟咱也不如嘛碰了面嘞，面龙哦，问概念嘞，对眼到欧洲里的。苏坡变成他们西边的青里吧，对吧？欧洲里的里吧，对不对？算他的。跟南讲你蹦蹦的地多来的，跟南面是有土炮的那个，都嘛西的。哎，青里的变南部东门里的空啊里的，就那个北部里吧的。啊，比如阿龙估计嘛，用几结果没运动他吧？白墙呢，白路不都哈？满江道路上有别别的，不都瓜片？当然那边嘛西多来呗，当然一点东西吧是。当然，这个老年的，当然一个这个老年人系列都有啊。那干嘛看没？都苏坡里呢，都多比较。当然，家里高龄时候，你他不都得心里不嘞？你那比较，蛮干从有些手下来嘛子。底下都叫那路，南国南亚里面，